อนิจจทุกขอนัตตายุคนั้นรู้น่ะสิတော့อนิจจทุกขอนัตตาตบอรู้ကိုชุติတော့ญาณကိုวิปัตตนาဟုခေါ်သည်เอလို့ဟုတ်ပါလားแกဆိုသားมาวิปัตตนาဆိုသည်มาနောက်တစ်ခါနမြန်မာတက်တက်ကြတော့ဝိပဿနာဉာဏ်ဖြစ်အောင်ပါကိုရှုရယုံနဲ့နာဆိုတာနှစ်မျိုးပေါ့အဲ့ဒီနှစ်မျိုးကိုတိတဲ့ဉာဏ်များခွဲလိုက်တော့ဘယ်နှခုခွဲနိုင်လဲဟမ်ဘယ်နှမျိုး၅မျိုးဟုတ်လား၅မျိုးဆိုတာပါတယ်တော့ဟုတ်ပါ၅မျိုးอ่ะเป็น1မျိုးบาบาอยู่เปขันนารูปเปขันนาဆိုတာဘာကိုပြောတာလဲဝိညာဉ်ခန္ဓာဟောသင်ညေခန္ဓာဟောသင်္ခါရခန္ဓာဟောဟမ်သင်္ခါရခန္ဓာကဝိညာဉ်နဲ့ခန္ဓာကိုကိုင်လိုက်စို့ခန္ဓာ၅ပါးအစုတရားဆိုသည်မှာခန္ဓာဆိုတာအစုလို့အဓိပ္ပာယ်ရတယ်အပေါင်းအစုခန္ဓာ၅ပါးအစုတရားဆိုသည်မှာยุคเตยาอสุรูปขันธาขันธาหมู่เตยาอสุเวทนะขันธามัตตาหมู่เตยาอสุติญญะขันธาขันธา5บาอสุเตยาสุติมาယုတ်တရားအစုရူပခန္ဓာခံစားမှုတရားအစုဝေဒနာခန္ဓာမှတ်သားမှုတရားအစုသိညေခန္ဓာခန္ဓာ၅ပါးအစုတရားဆိုသည်မှာယုတ်တရားအစုรูปขันธ์ขันธ์ษาหมู่เตยาอสุรูปขันธ์เวทนะขันธ์
มัตตามุตยาอสุมัตตามุตยาอสุติญญขันธาติญญขันธาสุเสสอปิฏฺโลเสสอปิฏฺโลอาทุมุตยาอสุอาทุมุตยาติงคาระขันธาติงคาระขันธาเสสอปิฏฺโลเสสอปิฏฺโลอาทุมุตยาอสุอาทุมุตยาเสสอปิฏฺโลเสสอปิฏฺโลอาทุมุตยาอสุติงคาระขันธาติมุตยาอสุวิญญาณะขันธาโรဖြစ်ပါသည်ตีมุตยาอสุตีมุตยาอสุวิญญาณะขันธารูปဖြစ်ပါသည်วิญญาณะขันธารูปဖြစ်ပါသည်ตีมุตยาอสุวิญญาณะขันธารูปဖြစ်ပါသည်ตีมุตยาอสุวิญญาณะขันธารูปဖြစ်ပါသည်ยุทธยาอสุยุทธยารูปขันธารูปขันธาขันธามุตยาอสุขันธามุตยาเวทนะขันธาเวทนะขันธามัตตามุตยาอสุมัตตามุตยาติญญะขันธาติญญะขันธาเสสอปิฏฺโลเสสอปิฏฺโลอาทุมุตยาอสุอาทุมุตยาติงคาระขันธาติมุตยาอสุติมุตยาอสุวิญญาณะขันธารูปဖြစ်ပါသည်วิญญาณะขันธารูปဖြစ်ပါသည်โสยุทธยาอสุยุทธยาอสุဆိုတာยุทธခုတည်းကိုလဲอสุလို့ခေါ်တယ်မကြောင်လဲလို့ဆိုတော့ဒီยุคကဒီยุคမျိုးအတိတ်မှာဖြစ်ပြီးပြက်ခဲ့ပြီအခုလဲဖြစ်ဆဲနောင်လဲဖြစ်ပြီးပြက်အောင်မယ်အတိတ်ยุคအနာဂတ်ยุคပစ္စုပန်ยุค3မျိုးလို့အဲ့ဒီသုံးမျိုးကိုတစုလို့ဆိုရတာတခါယန္တေယုတ်အစုနုရေယုတ်အစု
ทีนี้คือพอสู้ไล่ดอยกสู้ลูกขอแต่ถ้าอันนี้มาชื่อนี่ได้ยกสู้อเวมาชื่อนี่ได้ยกสู้ไอ้อันนี้อเวยกก็สู้ไล่เปลี่ยนแล้วแหละอสุยะเปลี่ยนแล้วไอ้ลูกสู้ราก็เป็นอสุลูกตะคู่แรกก็ไอ้ลูกอสุลูกขอละนึกทั้งคู่ก็อสุขอได้สร้าก็ပြောเสียไม่รู้ป่ะโทษดูเวขันธ์ 3หมู่เวทนาก็เลยเวตุขันธ์ 3หมู่ဆိုတဲ့ตบอနေเนี่ยတော့တစ်ခုတည်းပဲဒါမဲ့อดีตก็ขันธ์ษาได้ขันธ์ษาแก่ได้อခုแลขันธ์ษาနေได้နောက်แลขันธ์ษาอุ้มเอดีตขันธ์ษาหมู่อนาคตขันธ์ษาหมู่ปิสุปันขันธ์ษาหมู่3หมู่ကိုสุไล่တော့ขันธ์ษาหมู่อสุနေတဲ့ခံစားမှုဝေးတဲ့ခံစားမှုနှစ်ခုစုလိုက်တော့အဲ့ဒီမှာလည်းပဲခံစားမှုအစုဝေဒနဲ့ခန္ဓာဝေဒနာကခံစားခန္ဓာကအစုဝေဒနဲ့ခန္ဓာခံစားမှုအစုထို့တူပဲသိညာမှတ်သားတာကလည်းပဲမှတ်သားတဲ့သဘောအရာတော့သူကတစ်ခုတည်းပဲဒါပေမဲ့အတိတ်ကမှတ်သားခဲ့တဲ့အခုမှတ်သားနေတဲ့အနာဂတ်ကလည်းမှတ်သားအောင်မယ်အတိတ်အနာဂတ်ပစ္စုပန်သုံးခုစုလိုက်တော့အစုဖြစ်သွားရောညာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလည်းဒီတိုင်းပဲယုတ်ကတော့28ခုရှိတယ်အဘိဓမ္မာသဘောအရာယုတ်က28ခု28ပါခန္ဓာမှုကလည်းသူခံစားမှုဆိုတဲ့သဘောတစ်ခုတည်းအနေနဲ့တော့တစ်ခုတည်းပဲဒါပေမဲ့ခွဲလိုက်တော့ချမ်းသာခံစားမှုဆင်းရဲခံစားမှုမချမ်းသာမဆင်းရဲခံစားမှုဆိုတော့ဘယ်နှစ်ခုဖြစ်သွားတော့သုံးခုဖြစ်သွားတယ်တခါအဲ့ဒါကိုမှကိုချမ်းသာစိတ်ချမ်းသာကိုဆင်းရဲစိတ်ဆင်းရဲပြီးတော့မချမ်းသာမဆင်းရဲအဲ့လိုခွဲလို့ရပြန်တယ်အဲ့လိုခွဲလိုက်တော့ဘယ်နှခုဖြစ်သွားဘယ်နှခု၅ခုဖြစ်သွားကိုချမ်းသာသူ့ကိုဒုက္ခလို့ခေါ်တယ်စိတ်ချမ်းသာသူ့ကိုသောမနတလို့ခေါ်တယ်ကိုဆင်းရဲဒါကိုဒုက္ခလို့ခေါ်တယ်စိတ်ဆင်းရဲအဲ့ဒါကိုဒေါမနတလို့ခေါ်တယ်အဲဟိုမချမ်းသာမဆင်းရဲတော့ဥပိ္ပခါပေါ့၅မျိုးအဲ့လိုခွဲလို့ရတယ်ဒါပေမဲ့ခံစားမှုဆိုတဲ့သဘောအနေနဲ့တော့ဘယ်နှခုတော့တစ်ခုတည်းပဲခံစားတယ်ဆိုတဲ့သဘောအနေနဲ့တော့တစ်ခုတည်းပဲချမ်းသာခံစားတော့ဒုက္ခဝေဒနာလို့ခေါ်လိုက်တယ်ဆင်းရဲတာကိုခံစားတော့ဒုက္ခဝေဒနာလို့ခေါ်လိုက်တယ်မချမ်းသာမဆင်းရဲခံစားတော့ဥပေက္ခဝေဒနာလို့ခေါ်လိုက်တယ်ဒီလိုခွဲလိုက်တာအဲ့ဒီဝေဒနာကလည်းသုံးခုပဲသိညာကလည်းပဲအဲ့လိုလျှောက်ပြီးတော့ခွဲလို့ရမြင်ရတဲ့အစဉ်ကိုမှတ်သားတဲ့သိညာကြားတဲ့အသံကိုမှတ်သားတဲ့သိညာနားရတဲ့အနံ့ကိုမှတ်သားတဲ့ပညာစားရတဲ့အရာသာကိုမှတ်သားတဲ့သိညာထီရတဲ့အထီးတွေကိုမှတ်သားတဲ့သိညာကြံတွေးရတဲ့သဘောကိုမှတ်သားတဲ့သိညာလို့အဲ့လိုခွဲလို့ရအဲ့လိုဆိုတော့သိညာဘယ်နှခုဖြစ်သွားဟမ်ငါအမှတ်တမဲ့ပြောလိုက်တော့နင်တို့လည်းအမှတ်တမဲ့ဖြစ်သွားတယ်နော်မြင်တာကိုမှတ်တယ်ကြားတာကိုမှတ်တယ်နားတာကိုမှတ်တယ်စားတာကိုမှတ်တယ်ထီတာမှတ်တယ်ကြံတွေးတာမှတ်တယ်6ခုအဲ့လိုခွဲလို့ရတာမှန်တာအခုနခံစားမှုလက်ဒီလိုခွဲလို့ရတာခံစားမှု3ခုခွဲလိုက်တော့အဲ့ဒီ3ခုကိုပဲတခါမြင်ကြားနံစားထိတိထိတွေးနဲ့မှတ်ခွဲလိုက်တဲ့အခါကျတော့6 3 4 18တခါခံစားမှုကို5ခုလို့ယူဆပြန်တော့6ခုနဲ့မြှောက်လိုက်တော့5 6 4 30အဲ့လိုပွားလို့ခွဲလို့ရသင်္ခါရကြတော့သူထဲမှာကိုယ်က
อเยด้วยอาภิญ50ชื่อนี่แหละทุกแท้มาก็ว่าอเยด้วยอาภิญ50ชื่อนี่สีตะไตขอเลยสิ่งเนี่ยရှင်ပြီးဖြစ်တဲ့သဘောတွေစေတသိက်ခေါ်တာ gain လိုက်ဆိုယုံ28ပါးကယုတ်တရားအစုရူပခန္ဓာယုံ28ပါးကယုတ်တရားအစုရူပခန္ဓာဆိုเวทนาก็ขันธ์5หมู่เตียอสุเวทนะขันธ์เวทนาก็ขันธ์5หมู่เตียอสุเวทนะขันธ์โซปัญญาก็มัตตาหมู่เตียอสุปัญญะขันธาปัญญาก็มัตตาหมู่เตียอสุปัญญะขันธาโซเวทนาก็แล้วเป็นเสตตိတ်ပဲปัญญาก็แล้วเสตตိတ်ပဲเสตตိတ်ဆိုတာစိတ်เนี่ยရှင်ပြီးတော့ဖြစ်တာစိတ်เนี่ยအတူတူပဲဖြစ်တာเสตตိတ်လို့ခေါ်တယ်အဲတော့စိတ်ဆိုတာသိတာလေးတစုံတရာသိလိုက်တယ်ဆိုလို့ချင်းအဲ့ဒီသိတဲ့အရာလေးပေါ့ခံစားမှုမပါဘူးလားပါတယ်ကောင်းတာရင်လည်းခံစားတယ်ဆိုးရာရင်လည်းခံစားတယ်မကောင်းမဆိုးရင်လည်းခံစားတယ်ဟုတ်တယ်မလားအခုဒီမှာနှင်းစီပွင့်တွေ့လိုက်မြင်လိုက်တယ်နှင်းစီပွင့်မြင်လိုက်တော့မြင်တာဟာမြင်သိသိလိုက်တာပဲမဟုတ်ဘူးလားအဲ့ဒီသိတာကမြင်သိသိတာကစိတ်အဲ့ဒါမှလှလိုက်တာလို့ခံစားလိုက်တာကစေတသိက်ဝေဒနာပေါ့ဟုတ်ကဲ့လားအဲ့ဒါလှလိုက်တာလို့ခံစားတာကောင်းခံစားလားဆိုးခံစားလားဘာဝေဒနာခေါ်မလဲဒုက္ခဝေဒနာဒုက္ခဝေဒနာဒါကြောင့်အဲ့ဒီဝေဒနာခံစားမှုတို့သိညာမှတ်တာမှတ်သားမှုတို့ဟာစိတ်နဲ့ရှင်းပြီးတော့ဖြစ်လို့စိတ်နဲ့အတူတကွဖြစ်လို့တို့ကိုစေတသိက်လို့ခေါ်တာစိတ်နဲ့ရှင်ဖြစ်တဲ့သဘောစိတ်စိတ်နဲ့အတူတူဖြစ်တဲ့သဘောတွေကိုစေတသိက်လို့ခေါ်တော့ဒါကမြင်လိုက်တာနဲ့နောက်ကမှတ်တာရောတခါတည်းမပါဘူးလားမှတ်လိုက်တာပဲအော်ပန်းရောင်လေးကိုအော်ပွင့်ပတ်ကလေးတွေနဲ့မဟုတ်ဘူးလားမမှတ်ဘူးလားမှတ်တယ်အဲ့ဒီမှတ်တာကလည်းစိတ်ကသိပြီလို့မှတ်လို့ရတာမဟုတ်လားစိတ်ကသိမပြီးမှတ်လို့ရမှာမရဘူးဒါကြောင့်အဲ့ဒီမှတ်တာကလည်းပဲသိညာကလည်းစိတ်နဲ့အတူတူပဲဖြစ်တယ်စိတ်နဲ့ရှင်းတယ်ဒါကြောင့်သူ့ကိုပါခေါ်လဲစေတသိက်အဲ့ဒါလို့စိတ်နဲ့အတူတူပဲဖြစ်စိတ်နဲ့ရှင်းနေဖြစ်တဲ့စေတသိက်ပေါင်း52ပါးရှိတယ်တဲ့52ပါးရှိမယ်52ပါးလို့သုံးတယ်52မျိုးပေါ့စေတသိက်50တချို့ကလည်း52လုံးလို့ဒီလိုသုံးတယ်ဘယ်လောက်ရှိတော့စေတသိက်52ဒီတော့နောက်တစ်ခုကြည့်စမ်းပေါ့အဲ့ဒီပန်းလေးပြင်လိုက်တော့လှလိုက်တာ
ลั่นไล่ตาสุเรขันธ์5หมู่เนี่ยต้วยพี่รอบาบาล่ะฮะบาได้ไอ้ปอ2แต้มหมู่บาล่ะล่ะบ่ตบอจักหมู่บาบ่ล่ะอูล่ะไอ้2แต้มตาตบอจักราก็โลภะบ่ฮู้ล่ะไอ้โลภะแลစိတ်ကပန်းကိုမြင်သိသိပေးလိုက်လို့သူကနှစ်သက်သဘောကျနိုင်တာမဟုတ်လားတကယ်လို့သာစိတ်ကသိမပေးရင်သူဖြစ်ပါမလားဒါကြောင့်သူဟာစိတ်နဲ့ရှင်ဖြစ်တယ်စိတ်နဲ့ဒီလိုပါဖြစ်တယ်ဒါကြောင့်သူလည်းပဲဘာခေါ်လဲစေတသိက်သူလည်းပဲစေတသိက်အစရှိသည့်ဖြင့်ဒေါသတို့မောဟတို့လည်းအတူတူပဲပေါ့အဲ့ဒီစေတသိက်ပေါင်း52ခုရှိတယ်ဟုတ်ကဲ့လား52ခုရှိတယ်အဲ့ဒီ52ခုတည်းကဝေဒနာကိုဝေဒနာခန္ဓာလို့မြတ်စွာဘုရားနာမည်တပ်ပေးလိုက်တယ်ဟုတ်လားသိညာကိုဘာလို့နာမည်တပ်လိုက်တော့သိညာခန္ဓာလို့နာမည်တပ်ပေးလိုက်တယ်အဲ့တော့စေတသိက်2ခုတော့နာမည်တပ်ပြီးသွားပြီနာမည်မတည့်ရသေးတဲ့စေတသိက်ဘလောက်ကျန်နေတော့50ကျန်နေတယ်ဟုတ်ကဲ့လားဘာလို့လို့စိတ်ကတက်တက်ကြွကြွဖြစ်မှဒီအလုပ်လုပ်မိတယ်မဟုတ်လားတက်တက်ကြွကြွမဖြစ်ရင်လုပ်မိရလားအဲ့ဒီတက်တက်ကြွကြွဖြစ်နေတဲ့သဘောကိုစေတနာလို့ခေါ်တယ်အဲ့ဒါကိုပဲစိတ်ဆော်တယ်လို့စာဆုံးသုံးတယ်စိတ်ဆော်တယ်ဆိုတာတက်တက်ကြွကြွဖြစ်ပြီးတော့သူကိုယ်တိုင်လည်းတက်တက်ကြွကြွဖြစ်နေတယ်သူနဲ့ရှင်ပဲစိတ်စေတသိက်တွေကိုလည်းတက်တက်ကြွကြွဖြစ်အောင်စိတ်ဆော်လှုပ်ဆော်သွေးထိုးပေးတယ်ဒါကြောင့်သူကိုစာကောအနေနဲ့တရားကောအနေနဲ့စိတ်ဆော်တယ်လို့သုံးတယ်စေတနာကိုသိဆိုရဲဆိုတာသွေးထိုးတယ်လှုပ်ဆိုတယ်အဲ့ဒါအစိုးရဆိုရင်တော့မကြိုက်ဘူးဟုတ်ကလားမကြိုက်ဘူးအစိုးရဆိုရင်တော့မကြိုက်ဘူးဒါမဲ့လို့တကယ်လှုပ်ဆိုတာတကယ်သိဆိုတာဒီစေတနာကသူကတက်ကြွပြီးတခြားအားတွေကိုအဲအဲ့ဒါလေးလူချင်းစရာကောင်းတယ်လူချင်းစရာကောင်းတယ်လို့သူကလှုပ်ပေးတာအဲ့လိုဆိုတော့လူချင်းတဲ့စိတ်ကဖြစ်လာရောလူချင်းစရာကောင်းတယ်ဆိုတာအဲ့ဒါသိဆိုတာပဲမဟုတ်လားသွေးထိုးပေးတာပဲမဟုတ်လား။အဲ့ဒါနဲ့လူကျင်သိဖြစ်လာ။ဒီတော့အလောက်မှန်သမျှဟာအဲ့ဒီတက်ကြွစိတ်ဆော်တဲ့သဘောမပါရင်ဖြစ်မလား။မပါဘူးဗျာ။တက်ကြွစိတ်ဆော်တဲ့ပါတဲ့သဘောဒီသဘောပါမှပဲအလောက်ကဖြစ်တာ။စိတ်အလောက်ရောနှုတ်အလောက်ရောကိုယ်အလောက်ရော။ဒါကြောင့်မြတ်စွာဘုရားကစေတနာကိုအလောက်လို့ခေါ်တယ်စေတနာကိုဘာလို့ခေါ်လဲသူပါမအလုတ်ပြီးမြောက်တာဖြစ်လို့အလုတ်လို့အဲ့ဒီအလုတ်ကိုနောက်တစ်မျိုးခေါ်သေးတယ်ဘယ်လိုခေါ်လဲဆိုတော့ဘယ်လိုခေါ်လဲကံဟုတ်ကဲ့လားအဲ့ဒီအလုတ်ကိုကံလို့ခေါ်တယ်ကံဆိုတာအလုတ်ပဲအလုတ်ကောင်းမှကံကောင်းသည်အလုတ်ဆိုးလင်ကံဆိုးသည်ပေါ့ဟုတ်လားအဲ့တော့အဲ့ဒီကံလို့အလုတ်လို့ခေါ်တာဘယ်သူကိုနာမည်တတ်တာတော့စေတနာကိုနာမည်တတ်တာသူကဥစည်းကောင်းဆောင်ကြီးအဲ့တော့သူဖြစ်မှပဲနောက်ကသူပဲရှင်မဲ့လောဘကလည်းလိုချင်လို့ရတယ်သူကစိတ်ဆော်လှုပ်ဆော်ပေးမှပဲဒေါသကလည်းစိတ်ဆိုးလို့ရတယ်သူကစိတ်ဆော်လှုပ်ဆော်ပေးမှတတ်တာကလည်းယုံကြည်လို့ရတယ်သူကစိတ်ဆော်လှုံ့ဆော်ပေးမှာမာနကလည်းထောင်လောက်တက်ကြွလို့ရတယ်ဒီတော့စေတသိက်တွေထဲမှာသူကဥစည်းကောင်းဆောင်ကြီးမဟုတ်ဘူးလားဒါကြောင့်သူကိုစိတ်ဆော်တဲ့တရားပြုလုပ်တဲ့တရားလို့ခေါ်တယ်ပြုလုပ်တဲ့ဆိုရဲကအာထုပ်မှုမပါပဲပြုလုပ်လို့ရမလားဒါကြောင့်အာထုတ်တဲ့တရားလို့လည်းခေါ်တယ်။စေစောတဲ့တရားပြုလုပ်တဲ့တရားအာထုတ်တဲ့တရားဘယ်နှမျိုးခေါ်နိုင်လဲ
ตรงนี้ขอไหนเนี่ยบาบาเลยอัธุฑเตยาเออตูมปาเยนตชาเสดไดติผิดมะล่ะไม่ผิดหรอกเออตูปามะเวตชาเสดไดติผิดတော့ तू อ่ะค้องส่องนี่ถ้าจังตู้โกนำเมตัดไล่ได้เสสอปิลุอาถุมุโลนำเมตัดไล่ได้บะตู้โกล่ะนำเมตัดตายะหมอบตู้โกบากะเปลี่ยนไล่ดาเสสอปิโลอาถุมุไอ้တော့เสตะไตไตหา तू อุศองมาเว้ဖြစ်တယ်เวทนาလည်း तू อุศองมาเว้ဖြစ်တာပဲติญญาလည်း तू อุศองมาเว้ဖြစ်တာပဲသို့တော်လည်းမြတ်စွာဘုရားကเวทนาနဲ့ติญญาကိုတော့နာမည်သိချတတ်ပြလိုက်တယ်เวทนาခန္ဓာติญญาခန္ဓာလို့ဟုတ်ကဲ့လားအဲ့လိုနာမည်တတ်လိုက်တယ်ကျန်တဲ့เสตะไต50ကြာတော့နာမည်တတ်ရပါလားမတတ်ရသေးဘူးအဲ့ဒီကြံတဲ့စေတသိက်50ကိုဘယ်သူကဥဆောင်มาလဲအေးအဲ့ဒါကိုအဲ့ဒီစေတနာကိုသင်္ခါရလို့ခေါ်တယ်ဒီစေတနာကိုသင်္ခါရလို့ခေါ်တယ်ဒါကြောင့်သင်္ခါရဆိုတာစိတ်ဆော်တဲ့တရားပြုလုပ်တဲ့တရားအားထုတ်တဲ့တရားအဲ့ဒီစေတနာကိုဘာလို့ခေါ်လဲသင်္ခါရလို့ခေါ်တယ်သင်္ခါရဆိုတာအဓိပ္ပာယ်ကဟုတ်ကဲ့လားဒါကြောင့်မို့စေသောပြုလုံအာထုံမှုတရားအစုသင်္ခါရခန္ဓာလို့ပြောတာအရေးအတွက်ဘယ်လောက်ရှိတော့50ရှိတယ်ဘုသူတွေကျင်းထားဖယ်ထားတော့เวทนาเนี่ยปัญญาကိုဖယ်ထားတယ်စေတသိက်52ရှိတာတည်းကเวทนาเนี่ยปัญญาဖယ်ထားတယ်ဟုတ်ကဲ့လားไก่งาวิปัตตนาฮ้อနေတာล่ะอภิธรรมသင်ပေးနေတာล่ะဟဲ့ဒါကวิปัตตนาเนี่ยတိုက်ရိုက်ဆက်တွေ့ပတ်သက်နေလို့မလို့ဒီอภิธรรมကသင်ပေးရတာဟုတ်ကဲ့လားယုံ28ပါးကရူပခန္ဓာဝေဒနာကတင်ညာကတင်ညာခန္ဓာမသမှုအစုစိတ်သဝိညာဏဆိုတာသိတာစိတ်ကလေးကိုပြောတာတခုတည်းစိတ်ကတခုတည်းအဲ့ဒီစိတ်ကလေးကိုတော့သိတာလေးကိုတော့ဝိညာဉ်နဲ့ခန္ဓာလို့နာမည်တက်လိုက်တယ်ဒီတော့နာမည်မတတ်ရသေးတဲ့စေတသိက်ကဘယ်လောက်ကြာလဲ။ဒါကြောင့်မို့ဝေဒနာတင်ညာကျင်သောစေတသိက်50ကသင်္ခါရခန္ဓာ။ဟုတ်ကဲ့လား။ဝေဒနာတင်ညာကျင်သောဆိုတာသိသလား။ဖဲထားတာ तू မပါဘူးဒီလိုမဟုတ်လား။ဝေဒနာတင်ညာမပါပဲကျန်တဲ့စေတသိက်50ကဘာခန္ဓာလဲ။သင်္ခါရခန္ဓာဒါရောယုံ28ပါးကယုတ်တရားအစုရူပခန္ဓာဟုတ်ကဲ့လားဝေဒနာကခံစားမှုတရားအစုဝေဒနေခန္ဓာသိညာကမှတ်သားမှုတရားအစုသိညာခန္ဓာဝေဒနာသိညာကျင်သောစေတသိက်50ကစေသောပြုလို့အာထုံမှုတရားအစုသင်္ခါရခန္ဓာဒီလိုမဟုတ်လားဟုတ်ပြီလားခိုင်းလိုက်ဆိုဝေဒနာတင်ညာကျင်သောစေတသိက်50ကစေသောပြုလို့အာထုံမှုတရားအစုသင်္ခါရခန္ဓာเวทนาติญญาจิณโตเสตไต50กะเสสอปิฏฐุอาทุมุตยาสุติงคาระขันธาสุThank you.
ိတ်ကသိတဲ့သဘောလေးအနေနဲ့တစ်ခုပဲဒါပေမဲ့လို့မျက်စိနဲ့မြင်သည်သိတော့စိတ်တစ်မျိုးနားနဲ့ကြားသည်သိတော့စိတ်တစ်မျိုးနှာခေါင်းနဲ့နံသည်သိတော့စိတ်တစ်မျိုးအဲ့ဒါလို့ခွဲလို့ရပြန်အဲမျက်စိနဲ့မြင်သည်သိတော့သက္ခဝိညာဉ်လို့ခေါ်တယ်မြင်သည်စိတ်ပေါ့နားနဲ့ကြားသည်သိတော့ကြားသည်စိတ်သောတာဝိညာဉ်လို့ခေါ်တယ်အစရှိသည်ဖြင့်ရသည်သမျှလျှောက်ခွဲလိုက်တဲ့အခါကျတော့စိတ်က89ခုပွဲသွားတယ်ဘယ်လောက်ပွဲသွား89ခုပွဲသွားတယ်ဒါပေမဲ့သိတယ်ဆိုတဲ့သဘောအနေနဲ့တော့တခုတည်းပဲခွဲရလို့သာ89ခုခွဲတာအပေဘုံမှာဖြစ်တဲ့စိတ်ကတစ်မျိုးလူဘုံနတ်ဘုံဖြစ်တဲ့စိတ်ကတစ်မျိုးမြမဘုံဖြစ်တဲ့စိတ်ကတစ်မျိုးစသည်ဖြင့်ပုံလိုက်လဲခွဲလိုက်သေးတယ်အဲ့တော့အဲ့ဒီ89ခုကတော့အသေးစိတ်သိဖို့မလိုပါဘူးသိတဲ့သဘောလေးတစ်ခုဟာစိတ်ပဲဆိုရင်ပြီးရောအဲ့ဒီ89ခုကိုအဘိဓမ္မာမှာဒီလိုသုံးတယ်စိတ်တစ်ခုရုပ်90တဲ့ပါတယ်တော့ပါပြောတာတော့ဟမ်စိတ်တစ်ခုရုပ်90မဟုတ်လားဩရုပ်ဆိုတာရပ်ပက်လက်နဲ့ရုပ်တာရပ်ပက်လက်တတရုပ်ရုပ်လျော့ခြင်းအဲ့ဒါပြောတာတခုယုတ်လျော့နေသော90အနေနဲ့တခုယုတ်လျော့နေသော90ဆိုတာဘယ်လောက်တော့ဟေးအဲ့ဒါကိုစိတ်တခုယုတ်90လို့ခေါ်တယ်စိတ်တခုယုတ်90မဟုတ်ဘူးတခုယုတ်နေသော90အဲ့ဒါအဘိဓမ္မာအသုံးနားလည်အောင်ပြောရတာတကယ်အဲ့ဒီအသုံးနားမလဲတော့စိတ်တခုယုတ်က90လို့အဲ့လိုပြောကြတယ်အယုတ်က90လားဘယ်လောက်ရှိတော့28ပါမဟုတ်လား gain လိုက်ဆိုစိတ်တခုယုတ်90ကဝိညာဉ်နဲ့ခန္ဓာအတိမှုတရားအစုဝိညာဉ်နဲ့ခန္ဓာစိတ်တစ်ခုယုတ်90ကသိမှုတရားအစုဝိညာဉ်နဲ့ခန္ဓာဆိုအဲ့ဒါကပြောနေကြအတိုင်းပဲအဲ့ဒါကိုဒီလိုပြန်ပြောရမှာမဖြစ်ဘူးလားတခုယုတ်လျော့နေသောစိတ်90ကဝိညာဉ်နဲ့ခန္ဓာဘယ်နဲ့တော့အဲ့ဒီတဲ့ပူသေးကြအောင်ကစိတ်89ခုကဝိညာဉ်နဲ့ခန္ဓာဆိုပူမသေးကြဘူးလားဘုသေးကြတာဘောဘာပြောစရာလိုလေးရဲ့ကဲနှမျိုးလုံးဆိုစိတ်89ခုကဝိညာဉ်နဲ့ခန္ဓာစိတ်89ခုကသိမှုတရားအစုဝိညာဉ်နဲ့ခန္ဓာဆိုအများဆုံးအဘိဓမ္မာစကားလုံးအရာတော့ဘယ်လိုဆိုမလဲ
สัจจคุยก็จะแก่ติมุตยาสุวิญญาณนี่เอาล่ะกายเปลี่ยนสู่ยุค28บาก็วิญญาณก็เวทนาตัญญาจินโตเสตสิก50กะถ้าสู้เอ้าก็ถ้าสู้เวทนาตัญญาจินโตไตรตคุยก90กะไตรตคุยก90กะวิญญาณเนตะเข้าสีเปลี่ยนสู ศาสกาลีบาปองสุขันธ์5บาอสุติยาสุติมาขันธ์5บาสุติยาสุติมายุค28บาก็ยุค28บาก็ရှုရင်ตายาတတ်မဲ့ဆွဲလဲဆွဲเสียဖြစ်တယ်
อริยเมียนมาซวยแลซวยเสียผิดเด้ดังนั้นอริขันธ์5บาโกตายาตะเมซวยแลไม่ซวยอ่ออริยเมียนมาซวยแลไม่ซวยอ่ผิดใต้ผิดใต้ผิดเสียผิดไข่มาตติอุสีรสิทธิ์เนสุสุไซไซส่องพี่รอชูอ่ะเด้ถูกละเอ้อดิโลชูวีสรุษีซวยอุ้มล่ะดังจากไม่ซวยปู่อย่าผิดเสียมามันซวาชูอย่าบาตรีถูกละไอ้นี่ซวยราก็รอนอกจะมาပြောอ่ะมั้ยเนาะเออๆနောက်ကြမှာဘလို့ဘလို့နောက်တော့လက်ပြန်ကြတော့ခီးထွက်ရအောင်မယ်လာရှုတီဘောကြောက်မယ်28ရက်မှပြန်ရောက်မယ်29ရက်နေ့များဟောနိုင်မလားတော့မသိဘူး29ရက်နေ့ကြတော့လည်းပဲမလေးရှားတွေကဆုံးကပ်ဖို့ရှိတယ်ကိုရီးယားတွေတော့သူတို့မချမ်းသာဘူးနဲ့တူတယ်ကြည့်ရတော့ကိုရီးယားတွေကတော့သူတို့တန်ခါ900တက်ကြည့်လိုက်တော့သူတို့ဟာသိန်း30လောက်ကြတယ်မနေ့ကသူတို့ကတ်ကြတာနောက်တစ်ခါ1000ကတ်ချင်ပါတယ်ဘုရားဖြစ်နိုင်ပါမလားတဲ့ဖြစ်ပါတယ်လို့ပြောလိုက်တယ်နောက်တစ်ခါ1000ကတ်ချင်တယ်ဖြစ်တယ်လို့ပြောလိုက်တယ်အဲ့ဒါသိလားဘာကြောင့်သူတို့ဒီလိုကကြရတာလဲ။ဘာကြောင့်စေတနာပေါက်ရတာလဲ။ယောဂီတွေအာထုတ်တာတွေ့လို့မဟုတ်လား။အဲ့ဒါပေါ့အာထုတ်တာမတွေ့ရင်ပဲစေတနာပေါက်မလို့။ဒါကြောင့်မိမိတို့အာထုတ်တာမြင်ပြီးသူတို့ဘာတွေစေတနာပေါက်ပြီးလှူကြတန်းကြတော့သူတို့ကလှူတာတန်းတာကိုသုံးဆွဲတာဆိုတော့အဲ့ဒီလှူတာတန်းတာနဲ့ထိုက်တောင်ငါတို့ကကြိုးစားမှဖြစ်မယ်လို့တတိရှိရမယ်ဟုတ်ကဲ့လားကြိုးစားမှဖြစ်မယ်လို့တတိရှိပြီးတော့မပြတ်မလတ်ဒလဇတ်ရှိမှပွားများအာထုတ်ကြခြင်းအပြင်ခန္ဓာ၅ပါးမှာဘယ်ခန္ဓာကိုမှตายာတတ်မဲ့ဆွဲအသည့်အမြင်မှာဆွဲမဆွဲပဲနဲ့အစွဲလုံးဝကင်းရာနိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ
Yeah.
Mm-hmm.